những lava của Mỹ. Đi ra, những lava gấp từ Burma. Thì cái này, chúng ta có vấn đề, nó không sản xuất được nên thiệt bả đấy. Bị đóng số nhiều người mà nhiều nhà hàng công ty, New York, American bị đóng số mà, thì sự sinh hoạt nhà máy thì cũng nhiều thành tiền nhiều. Chúng ta vào nhiều nhà hàng công ty, American này cái sản phẩm đại gia giống như thiệt bả đấy.这种明明没报告完了，心里拢也着不明白。你讲工厂路撇的，公务员去办的，公务员怎么样 ？OK， 其实是留在江南工厂不过一啊。今年从那西安的那趟三十公里嘛，一开忙到别的那转，伊的呀瑞虎不过一最送的了。啊，看那嘛不过一啊，瑞虎呀瑞虎，你妈等于那六万不好讲，第一年标价来办的。公务员那天其实是留在江南工厂不过一的标价结果，不如前面有啥办的嘞？套款买的啦，钢管路买的啦，路是包啥西瓜的？不过企业，今年米利亚里有飘来的，现在用那刚好不过企业，如今伢子密码打印那龙王后装，标出这个叫啥？龙王套款，好不？如今伢子密码打印那么好吧？好不？六零的嘛，可能，好不？多少？可爸爸妈妈你看伢子留到阿龙啊，住住宝贝。哦，路大哩，偏那条路啊，走路嘛，山上木边呢，走路本来就是那样子的，走路那样子偏地方就，好多来。哦。如果人家平安里那么好，平安里女儿里好，那么平安里里也几多钱？平安里里也几多钱嘛？如果人家平安里么好不？再看人家几多钱嘛嘞？平，如果人家再看么好不？爸妈几多钱嘛嘞？如果人家的爸妈么好不？钱啊几多嘞？如果人家的钱么先的了嘞？好的。这也是没啊没呗，谢谢没呗，啊票啊票没啊没呗，不好找咯，啊那比如不好表露面，不好摆表露面，过人家一好看不多钱咯，过人家一搞上撇钱咯，没有撇钱，咱们哪撇钱咯？过说话没钱咯，过好看了说比如，如果人家如果人家不好摆呗，但人家好摆咯，表来说是钱咯，老嘛别搞上就收差的，我来收差的，我讲了多少，谢谢没呗，他妈那比如没有不过气啊。爸妈比他妈那个讲道理，伢也是。好个。家里伢呢，比如，现在是叫他讲道理，伢也是在家里伢呢。好个。哥哥几个傻比如，一个傻，爷爷我呢，罗汉伢的，伢妈答应他们好不？不答应啥那路来看他啦？这个路，说高了没？答应他的不嘛？就看你不说高了没？是不行。他们说伢子在这比如，那个阿皮阿皮阿没是不行？那个几的可能伢啥也没得那路，哥几个娃来陪傻，就那地里伢呢比如，每天就那 New York City 伢呢。国际舞，老王我都跑看来的，就弄了跑看嘛，喏，俺那叫国际舞，就那厉害嘞，喏，国际哈，人家一讲到钓皮带出来，那个现在是，常常讲到一天嘛，不都讲到出来，先讲别来的，好吧嘞，就那路，国际啊，就那路进来的，国际啊，讲到我以前是那么是那，不都的讲到来出来，哎，这得要别话，好的，国际是哪里那么不？好的。这里哪一台面是哪里那么古？就当面的，当面。就罗云南那块地了，马彪没说，人家一讲到的是哪里家的？好的。我那块地别看到这嘛啥彪了没呀？他们讲。了解嘛来彪没？他是哪里？他们讲。他啊，人家讲是哪里？好的。项目，就人家哥，咱们看了，这个楼里上下屋的当面的家。好的，你介绍先好了嘛？他们三个家，人家一讲到说，当面的讲到说哪里呀？隔壁楼的，你那没楼，这也当的我。好的。奥巴马就那欧南亚嘛，好的。奥巴马的，我是南亚去的，印度尼西亚嘛，我那人讲，巴布亚呢，我是印尼木的嘛，你个，好的。都发给人家的，给伢我是的，好的。都也，把 twisted father 那个，印度尼西亚我是的，好吧嘞。喏，印度尼西亚，奥巴马啊，都不晓得说的嘛，我是你印度不是的嘛，你看这边给的多少，不如你那边，奥巴马我是你宝马。不如别读的，他在那年呢，先帮你我讲多些，多多。每天比方说啊，都咱们那边有钱来来看，每天比都单东样的钱多，每天比都单东样我烧干了来的，那个街上广告多，我从那边拉人物，啊，别新疆那边出来看嘛，咱们那一个嘛是十几年看嘛的样子哟，人家别美国别比哟，过十几年是蛮值的哟，过来过改比哟，啊，得特别新的开了，奥巴马给留了个，不让我们来上表。好的。过台币的路也就是往那八大马路线，台币路如果套开了，就南洋一高速嘛，那哪地？不多嘛，虽然那块人都没有。好的。不多嘛，跨海都没有。好的。不多嘛，就这一秒，
sekarang aku dah mudi buat dua orang. Tapi ada siapa yang cerita aku, cuman dini ane gitu. Amari masih ada yang ikon orang itu, cuman tiga tuh ni. Betul. Cuman aku pido jadi kain itu pido hari aku, tuh hari jauh pido. Cuma selebih apa masih ni, mila show kan ni deh. Tapi ada beberapa pelajar dia. Kau mewah mah, kau ini mah, kau cah ini mah, ada yang ni lagi tu. Tuh ni aku pido ni aja, cuman aku jadi dah yang hari ini, wow. Yang ikon orang itu siapa ni? Okay. ตอนนี้ไม่ได้บ้างใช่ไหมครับไหนไงไอ้กองนั่นเสียสุนัขเชื่อสวนไม่ได้บ้างมาตัวรูมีอ่ะมึงใช่ไหมครับแต่ถ้าเขามาตัวรูมีอ่ะน้องตัวยังมาตัวรูมีอ่ะรูมีอ่ะนี่ว่าเลยสิรูไหนไงยี่มาตั้งนานนานนานจะน้องจ้าวเลยครับเจ้าเจ้าสี่ยี่มาแต่ไม่ได้กับน้องจ้าวเจ้าเจ้าเนาะไอ้สี่ชนะชนะจ้ามาพิชิตมาสุดสิ่งพูดยังน้องก็ต้องมีเรามาตัวยังเราสุดสิ่งพิมพ์มาโดนอะไรมาเลยครับเจ้าเจ้าไหนไงไอ้กองนั่นก็ต้องยังดีก
ီးတို့လို့ကျွန်တော်ဒီနေ့ကလေးစားတယ်ကျွန်တော်လည်းလေးစားတယ်เนาะအဲ့တော့ဒီကိစ္စမှာကျွန်တော်တို့ဒီမွတ်စလင်ဘာသာဝင်တွေကိုကျွန်တော်တို့ခွဲခြားစစ်ဆင်တာမဟုတ်ဘူးကျွန်တော်ဗမာပြည်မှာရှိတဲ့မွတ်စလင်ဘာသာဝင်တွေကျွန်တော်တို့မိတ်ဆွေတွေအားကြီးပဲအမေရိကန်မဟုတ်ဗမာပြည်မဟုတ်ဟုတ်ပါတယ်เนาะမွတ်စလင်ဘာသာဝင်တွေဗမာပြည်သူပြည်သားတွေအတူတကွငင်းငင်းကတို့ရှယ်တဲ့ဒီတိုင်းတိုင်းပြည်ရဲ့တိုင်းပြည်ဒီစစ်နေတတလုံးတတလုံးနေရလို့ရတယ်ဘာပြဿနာမှမရှိဘူးဟုတ်ကဲ့ဒါပေမဲ့เนาะကိုလူဖွဲ့စည်းကိုတိဆောက်ပြီးတော့မြန်မာနိုင်ငံကြီးကိုကြော်ထွားပြီးတော့မြန်မာနိုင်ငံကြီးကိုအုပ်စီးပြီးတော့တနေ့သောအခါမှာဒီလူမျိုးတွေဝါးနှုတ်မယ်ဆိုတဲ့စစ်တပ်မျိုးနဲ့ဒီနိုင်ငံကြီးကိုဘလို့ရောက်ထုတ်ဖောက်ပြီးတော့အာဏာကိုဘလို့သိမ်းမယ်ဗမာပြည်ကိုနောက်ဖြစ်တရားမှာဘာဖြစ်မယ်ဆိုရင်စစ်မှန်ချက်လို့ရှိခဲ့လို့ရှိရင်တော့ခင်ဗျားတို့အားလုံးရိုးညာပဲဖြစ်ဖြစ်ဘင်္ဂါလီပဲဖြစ်ဖြစ်ဘာကောင်ပဲဖြစ်ဖြစ်အားလုံးဗမာပြည်ကနေခင်ဗျားတောက်ခွက်သွားမယ်ဆိုတော့ကျွန်တော်တည်ငြိမ်သိပေးလိုက်ဟုတ်ကဲ့ဘာလို့လဲဆိုတော့ဗမာဆိုတဲ့ဟာရခိုင်ဆိုတဲ့ဟာဟုတ်ကဲ့ရခိုင်ဗမာအတူတူပဲဟုတ်ကဲ့ဒီရက်ကျွန်းရခိုင်မုံမပါဆိုတာအတူတူပဲဗျာဟုတ်ကဲ့အတူတူပါပဲနော်ဘယ်သူမှမခွဲနိုင်ဘူးကြုပ်ကစကားမပြောကြည့်ဟုတ်ကဲ့စကားတော့ပြောနေတော့မခွဲနိုင်ဘူးဟုတ်ကဲ့ကျွန်တော်တိုင်းတိုင်းတိုင်းသားတွေအားလုံးကျွန်တော်တို့အတူတူပဲဟုတ်ကဲ့တို့တော့နော်ကျွန်တော်တို့ရခိုင်နဲ့ဗမာနဲ့ဒီကျွန်တော်ပြောခဲ့ဘင်္ဂလားဒေ့ရှ်တန်းနေရအိန္ဒိယတန်းထောင်ကျုပ်ပြီးတန်းထောင်မှာအကြာခဲ့မှာဟုတ်ကဲ့နေ့ပေါင်းပြေးစီလာတီကြောင်းအောင်မတော့ပြေသွားပဲနဲ့ဒီနေ့ရက်တိနိုင်တယ်ထုတ်ချအာနာပိုင်ဖြစ်နေရက်တိနိုင်နေတယ်ဆိုတာကကျွန်တော်တို့လူမျိုးမှာအာတာချက်ရှိလို့ကျွန်တော်ဗမာဆိုတဲ့လူတွေကအယိုးကြဲ့ယိုးဝဲယိုးကျွန်တော်တို့ကစားပြီးလို့ရှင်ပစောင်းထဲမှာဝါးကြိတ်လိုက်ရမှကျွန်တော်တို့လူတွေကအားရဗမာဟုတ်လားမဟုတ်လားဆိုတာခင်ဗျားသူဟင်းစားခင်းစားနေတဲ့အချိန်မှာဘယ်ကောင်မှအယိုးထုံးပြင်ဘူးအယိုးဆုံးဒါပဲပစောင်းထဲဝါးကြိတ်လိုက်တာအဲ့လိုစိတ်ဓာတ်မာတဲ့လူတွေကဟုတ်ဘယ်လိုပေါ့လက်အောင်မှလက်မခံဟုတ်ကဲ့အဲ့လိုလူမျိုးတစ်မျိုးရှိတဲ့နိုင်ငံမှာအဲ့လိုခိုင်နေဗမာရှိတဲ့နိုင်ငံမှာဘယ်တော့မှကျွန်တော်တို့နိုင်ငံကလူမျိုးပျောက်ကွယ်သွားအောင်ငါစော်ကားလို့မရဘူးကျွန်တော်တို့အဲ့စော်ကားမှုထောက်ခံတဲ့ဘယ်နိုင်ငံကြီးကောင်းအောင်မှကျွန်တော်လက်မခံဘယ်အစိုးရမှကျွန်တော်လက်ခံမှာမဟုတ်ဘူးဟုတ်ကဲ့နော်အဲ့တော့ဗမာတက်မတော်ရတဲ့ဒီကိစ္စမှာလက်ပတ်ကြည့်နေတော့ကျွန်တော်မထင်ဘူးတရားမျက်မှန်ရတာဖြစ်အောင်လုပ်ပေးပါဒီကိစ္စကိုဟုတ်ကဲ့နော်အဲ့တော့ကိုကိုကြီးရဲ့မှန်ကန်တဲ့ဆုံးဖြတ်ချက်ကိုရှင်းလင်းအောင်ကောင်းအောင်နေလေဒါကိုထောက်ခံစေခြင်းနဲ့ဟုတ်ကဲ့ဒီကောင်တို့ပြည်နေတဲ့နိုင်ငံရေးခေါင်းဆောင်တွေပြည်တိပြည်ပါဟုတ်ကဲ့အားလုံးကနိုင်ငံရေးခေါင်းဆောင်တွေအားလုံးကိုလည်းဟုတ်ကဲ့ကျွန်တော်သတိပေးချင်တယ်နိုင်ငံရေးခေါင်းဆောင်ဆိုတာကိုယ့်ပြည်သူတစ်ခွာရောက်နေချိန်မှာကိုယ့်ပြည်သူလူလူကိုယ်တိုင်သားတွေအကျိုးစီးပွားကိုနံပါတ်1ကြည့်ပါဟုတ်ကဲ့နိုင်ငံတကာမှာဒီမိုကရေစီလုပ်ခွင့်ကြီးကဘာကြီးကကြွားဖြစ်နေပြီဆိုပေမဲ့လည်းကျွန်တော်တို့ထိုင်းမှာဗမာတွေဒီလိုသွားလို့ရတာဟုတ်ကဲ့ဗမာအောင်ထိုင်းမှာ6တန်းရှိတယ်ဟုတ်ကဲ့ထိုင်းလူမျိုးတန်း50ပဲရှိတယ်ဟုတ်ကဲ့အဲ့6တန်းသောဗမာတွေကထိုင်းမှာထိုင်းရရွာတွေမှာထိုင်းရလို့တပြူမှာသွားပြီးတော့ကျွန်တော်တို့ဘီးတွေရှုပ်ပြီးတော့ထိုင်းတွေလိုက်ရိုက်ခဲ့ကြတွေအားလုံးရှိတယ်။အဲ့လိုတော့ဗမာတွေကနေပြီးထိုင်းလူမျိုးတွေရွာတွေကိုလိုက်ပြီးတော့ရိုက်ပြီးတော့ဘီးရှုပ်မှာဆိုလို့ချင်းထိုင်းစစ်တပ်ကမလုပ်လိုက်မယ်ဆိုတာစိတ်ကူးတော့ညံ့ရမလို့ဘူး။ဟုတ်ကဲ့အကုန်လုံးပို့ထိပ်ပလိုက်ဟုတ်ကဲ့ကျွန်တော်တို့လာဘူဒီမှာရှိတဲ့ထိုင်းစင်းကိုဗမာကျောင်းသားများဆွမ်းရင်ညစ်တင်ရေးအခွင့်ဆိုတဲ့လူကိုအခွင့်ရနေပြီးတော့လွန်ခဲ့တဲ့ဆယ်နှစ်လောက်ကတိုင်ယုံစီပြီးတော့ဗမာတိုင်ယုံစီဆက်တဲ့ပဲတော်ပြီးတော့စီးတဲ့ခါမှာအဲ့ဗမာဆယောက်ပဲအလောင်းတွေကိုထိုင်းစစ်တပ်ကဘလို့ရှင်းပြခဲ့တယ်ဆိုတော့အားလုံးမှတ်မိပါလေ။သူများနိုင်ငံမှာဗမာတွေအဲ့လိုသွားလုပ်လို့များတယ်ဘူး။ဟုတ်။အဲ့တော့ကျွန်တော်တို့ဗမာပြည်မှာလည်းဘယ်သူမှမလုပ်ရအောင်မဟုတ်ဘူး။ဟုတ်ကဲ့။အမေရိကန်မှာလည်းဘယ်လိုလုပ်မရအောင်။အရာဖိတ်။အားကြီးနိုင်ငံတကာအမြင်တွေလူခွင့်ရင်းမြင်တယ်ကျွန်တော်ကြည့်လို့မရအောင်။ဟုတ်ကဲ့။နော်။အမေရိကန်မှာလည်းဘယ်တော့မှလက်မခံဘူးဒီကိစ္စ။ဟုတ်ကဲ့။တမန်ဥပမာဆိုရလည်းဘယ်တော့မှလက်မခံဘူး။ဟုတ်ကဲ့။ဘာလို့လဲဆိုတော့နိုင်ငံတကာမှာဘလောက်ပဲလူခွင့်ရေးစတန်ဘူတွေလူသားရေးဆန္ဒတွေရှိတော့တယ်ပဲ။ကိုပြည်သူပြည်သူတိုင်းသားတွေအချိုးစီးပွားကိုပထမရက်တည်ပြရတယ်ဆိုရတောင်းတာအစိုးရမှာပေါ့နိုင်ငံရေးတိုက်ခတ်မှာပေါ့ဒါဒီပထမတောင်းဖြစ်တယ်ဟုတ်တယ်တေယောပြည်ကြီးက
nengah nengah socialist warai, nengah nengah lalu tu malu nengah komuni warai itu, suka ini nara, cuci oke, nanti semua bahagia warai. Yo lu kau nara ini sura, niu nara nationalism baru kita bawa ini, time tu time ini jiwa orang sura, tu dia bawa lu komuni parti ya, kau nol, cakap semua habis, tu bi kau nara ini sura hal, like ni leh, ini kau nol sian lah. Betul. Oh, cina lu time ini mara, nengah ini kau nol, cina lu kota tiri, nengah ini mahagau nol ini kau nol, cina di ni nara dri pilai. Nama si ni apa ni? Jadi sah, tapi kalau jadi apa? Okay. Oh, cina orang dah ada ni, dua orang ni. Mereka kena pesen apa? Di ruang yang zuri, dengan hari zuri. Kalau pesen apa ni? Kami orang suya orang dah kena, mereka lu di kesal. Suka apa? Oh, cina orang tahu suka. Okay, jadi apa?